မင်္ဂလာညချမ်းဖြစ်ကြပါစေခင်ဗျာဇူလိုင်လ28ရက်နေ့အတွက် The Nation Voice သတင်းဌာနရဲ့ညနေခင်းသတင်းတွေကိုကျွန်တော်ကိုထက်နေအတူကျွန်တော်စောဖိုးခွားတို့ကတင်ဆက်ပေးသွားတော့မှာဖြစ်ပါတယ်ဒီနေ့တင်ဆက်ပေးမယ့်သတင်းကောင်းစင်တွေကိုကျွန်တော်ကိုထက်ကပြောပြပေးမှာပါသတင်းတွေထဲမှာဆိုရင်ရန်ကုန်44လမ်းဖြစ်စဉ်အတွက်တွေးကြွေးပြန်တောင်းလိုက်တဲ့သတင်းမြန်မာကွက်မျက်မှုတွေကြောင့်ရင်ခွဲရတယ်လို့အောင်လအန်ဆန်ပြောလိုက်တဲ့သတင်းနဲ့စစ်ကောင်စီထပ်မံရိုက်ကူးမယ်ဝါဒဖြန့်စကားကိုနှွေဦးတော်လန်ရင်မှရဲရဲတောက်ပါဝင်ခဲ့တဲ့ရန်အောင်ဦးဆောင်မယ်ဆိုတဲ့သတင်းတွေကိုနားဆင်ကြားရမှာပဲဖြစ်ပါတယ်ခင်ဗျာပထမဆုံးသတင်းကိုကျွန်တော်ဆော့ဖို့ခွက်ကပြောပြပေးပါမယ်ရန်ကုန်မြို့44လမ်းမှာဆက်အာဏာရှင်စန့်ကျင်မှုလှုပ်ရှားနေတဲ့လူငယ်တွေကိုတိုက်ပေါ်ကခုံချစီအောင်လုပ်ခဲ့တဲ့ဗိုလ်တထောင်ခုနှစ်ရက်ကွက်အုပ်ချုပ်ရေးမှူးဘော်ဘီကိုတနက်နေ့မတိမ်မချင်းပြတ်တက်ပြီးတွေးကြွေးတောင်းသွားပြီလို့ဗိုလ်ကလေးဈေးအနီးမှာရှိတဲ့သူတွေစီကသိရပါဗါး2022ခုနှစ်ဩဂုတ်လတော့ကဗိုလ်တထောင်မြို့နယ်44လမ်းမှာဆက်အာဏာရှင်စန့်ကျင်ရေးလှုပ်ရှားနေတဲ့လူငယ်တွေကိုစစ်တပ်ကအင်အားအလုံးကြီးနဲ့ဝင်ရောက်ဖမ်းဆီးခဲ့တာကြောင့်အဲ့ဒီလူငယ်တွေဟာစစ်တပ်ရဲ့ဖမ်းဆီးတာမခံဘဲတိုက်ပေါ်ကခုံချပြီးတတ်သိသွားခဲ့ကြတာဖြစ်ပါတယ်လူငယ်5ဦးဟာတိုက်ပေါ်ကခုံချခဲ့ပြီး3ဦးသေဆုံးက2ဦးဖမ်းခံခဲ့ကြရပါတယ်အဲ့ဒီလူငယ်တွေကိုဝင်ရောက်ဖမ်းဆီးရမှာပူပေါင်းပါဝင်ခဲ့တဲ့ဗိုလ်တထောင်ခုနှစ်ရက်ကွက်အုပ်ချုပ်ရေးမှူးတန်ဝင်းခေါ်ဘော်ဘီဟာဒီနေ့မှာတော့တနက်နဲ့ပြစ်ခတ်ခံရပြီးတေဆုံသွားခဲ့တာလည်းဖြစ်ပါရယ်ခင်ဗျာတိုက်ပွဲတွေစတိုက်ဖြစ်ပွားနေတဲ့မကွေးတိုင်းမြိုင်မြို့နယ်အတွင်းမှာစစ်ကောင်စီတပ်ကအင်အားအလုံးကြီးနဲ့စစ်ကြောင်းထုတ်နေတဲ့အတွက်ထိတွေ့တိုက်ပွဲတွေစတိုက်ဖြစ်ပွားနေပြီးနှစ်ရက်အတွင်းစစ်ကောင်စီတပ်သား10ဦးတေဆုံကအများအပြားဒဏ်ရာရရှိထားတယ်လို့မြိုင်ပကဖကထုတ်ပြန်ပါရယ်အဲ့ဒီထိတွေ့တိုက်ပွဲတွေကမြိုင်ပခုတ်ကူလမ်းလေငင်းတောင်အနီးမှာစစ်ကောင်စီတပ်နဲ့ဒေသကာကွယ်တပ်ဖွဲ့တွေကြားဇူလိုင်လ26ရက်နေ့28ရက်တွေမှာတိုက်ပွဲဖြစ်ပွားပြီးဒေသကာကွယ်တပ်ဖွဲ့ဝင်ကင်းထောက်ရဲဘော်2ဦးကြာဆုံးကတဦးမစိုးရင်ရဒဏ်ရာရရှိခဲ့တယ်လို့လည်းဖော်ပြပါဗျ။လက်ရှိအခြေအနေမှာတော့အကြမ်းဖက်စစ်ကောင်စီတပ်ကမြိုင်နယ်တဲကိုစစ်ကြောင်း4ကြောင်းခွဲပြီးအင်အား600ကျော်လောက်နဲ့ထိုးစစ်ဆင်နေတာလည်းဖြစ်ပါတယ်ခင်ဗျာ။မကွေးတိုင်းထဲကနောက်ထပ်သတင်းတစ်ပုဒ်ကတော့ရေစကြုံမြို့နယ်မှာပြူစောတိနဲ့စစ်ကောင်စီတပ်တွေလိုက်ပါလာတဲ့မှန်လုံရင်ငယ်တစည်းကိုဒီနေ့မနက်8နာရီခွဲခန့်ကမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့ရေစကြု PDF ကထုတ်ပြန်ပါတယ်ဇီးကုန်းရွာနဲ့စင်ချောင်းရွာကြားရွာချင်းဆက်လမ်းပေါ်ကလေကြီးတရာအနီးမှာမိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာလို့ဖော်ပြထားပါတယ်အဲ့ဒီချိန်မှာပြူစောတိနဲ့စစ်ကောင်စီတပ်သား9ဦးခန့်လိုက်ပါလာတဲ့အနက်မိုင်းခွဲတိုက်ခိုက်မှုကြောင့်စစ်သား2ဦးနဲ့ပြူစောတိ2ဦးသေဆုံးခဲ့ပြီးတူပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာနိုင်ငံရေးအကျဉ်းသားလေးကိုအာဏာသိမ်းစစ်တပ်ကကွပ်မျက်ခဲ့တဲ့အတွက်ရင်ခွဲရတယ်လို့လက်ဝဲကျော်အောင်လအန်ဆန်းက Instagram မှာပြောဆိုလိုက်ပါတယ်စိတ်ထဲမှာဘယ်လိုခံစားနေရလဲပေါ်ပြစရာစကားလုံးမရှိပါဘူးမြန်မာနိုင်ငံအတွက်ဆက်ဆူတောင်းနေပြီးမကြခင်ငြိမ်းချမ်းပါစေလို့ဆူတောင်းပေးပါတယ်မိတ်ဆွေများခင်ဗျာဘေးကင်းကြပါစေကျွန်တော်အားလုံးအတွက်ဆူတောင်းနေပါတယ်လို့သူကပြောဆိုထားတာပါပြီးခဲ့တဲ့နှစ်မှာသူလေ့ကျင့်တဲ့အားကစားရုံအပြင်ဘက်မှာဘုံပေါက်ပြီးဒဏ်ရာရရှိခဲ့တဲ့ဝမ်းချန်ပီယံရှစ်တိုက်ခိုက်ရေးသမားကိုဖိုးတော်ကိုအာနာသိစစ်တပ်ကဖမ်းဆီးခဲ့ပါတယ်။အဲ့ဒီဘုံကိုအာနာသိစစ်တပ်ကထောင်ခဲ့တယ်လို့လူအများအပြားကယုံကြည်ထားကြပါတယ်ခင်ဗျာ။ရိုက်တာသတင်းတစ်ပုဒ်ကတော့အာနာသိစစ်တပ်ကဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူ၄ဦးကိုကွပ်မျက်ခဲ့တဲ့အပေါ်ရှုတ်ချတယ်လို့ကုလသမဂ္ဂလုံခြုံရေးကောင်စီကမနေ့ကပြောဆိုခဲ့ပြီးသမရဦးဝင်းမြင့်နဲ့လူမှုကောင်ဆောင်ဒေါ်အောင်ဆန်းစုကြည်အပါအဝင်မတရားထိန်းသိမ်းထားသူတွေပြန်လွတ်ပေးဖို့လဲထပ်မံတောင်းဆိုလိုက်ပါတယ်။ကောင်စီဝင်15နိုင်ငံလုံးကအတည်ပြုထားတဲ့ထုတ်ပြန်ချက်တွေမှာမြန်မာနိုင်ငံသားတွေရဲ့ဆန္ဒနဲ့အကျိုးစီးပွားအရာဆွေးနွေးမှုတွေပြုလုပ်ဖို့နဲ့ညင်ကြားစေဖို့အကြမ်းဖက်မှုတွေချက်ချင်းရပ်တန့်ဖို့လူအခွင့်အရေးကိုလေးစားဖို့နဲ့အကူအညီတွေအပြည့်အဝပေးခွင့်ရဖို့စတာတွေကိုလည်းတောင်းဆိုထားပါတယ်။မြန်မာနိုင်ငံရဲ့ပြီးခဲ့တဲ့ဆယ်စုနှစ်တွေထဲမှာပထမဆုံးကွပ်မျက်မှုတွေအနေနဲ့တက်ကြွလှုပ်ရှားသူ၄ယောက်ကိုကွပ်မျက်ခဲ့တယ်လို့ဇူလိုင်25ရက်နေ့မှာမြန်မာစစ်တပ်ကကြေညာခဲ့ပါတယ်အနည်းဆုံးအိမ်ကြီးချင်းနိုင်ငံတွေအပါအဝင်နိုင်ငံတကာကရှုတ်ချမှုတွေစုပြုံနေပေမဲ့ကွပ်မျက်မှုတွေဟာပြည်သူတွေအတွက်တရားမျှတမှုရှိအောင်လုပ်တာလို့နောက်တစ်နေ့အင်္ဂါနေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာစစ်တပ်ကခုခံပြောဆိုခဲ့ပါတယ်ခင်ဗျာနောက်ဆုံးပြောပြပေးမယ့်သတင်းကတော့စစ်ကောင်စီထပ်မံရိုက်ကူးမဲ့ဝါဒဖြန့်စကားကိုမြေဦးတော်လန်ရေးမှာရဲရဲတောက်ပါဝင်ခဲ့တဲ့တရုတ်ဆောင်ရန်အောင်ကဥဆောင်မှာဖြစ်ပြီးဒါဟာလူသက်မရင်းကျင့်မိရှို့နေတဲ့စစ်တပ်အတွက်ရိုက်ကူးပေးမဲ့တရုတ်ဆောင်တွေဟာ
တမိုင်းတရခံတွေလို့ပြည်သူတွေဝေဖန်နေတဲ့သတင်းပဲဖြစ်ပါတယ်။ကျေညွန်ရတစ္ဆာလို့အမည်ပေးထားတဲ့85နှစ်မြောက်စင်ရတုတမတော်ရေနှစ်ပတ်လည်နေ့ဂုံပြူဇလန်းကိုဒါရိုက်တာတင်အောင်ဆိုးပန်းမြို့တော်ကရိုက်ကူးမှာဖြစ်ပြီးရန်အောင်ရဲအောင်အောင်ခိုင်းစိုးတီဟမိုးကောင်းကင်ပိုင်စစ်မှုအောင်တီဟနေလင်းအောင်ဟိန်းစာကျော်ရွှေပိုးနေရထက်တို့ကပါဝင်တရုပ်ဆောင်မှာဖြစ်တယ်လို့သူတို့ရဲ့ဇက်ကားကြွညာမှာဖော်ပြထားပါတယ်။ဒါအပြင်အမျိုးသမီးတရုပ်ဆောင်တွေဖြစ်တဲ့စိုးမြတ်သူစာမေတင်စာဦးဝဝအောင်မုံရင်လက်လှမျိုးတင်စာနွယ်စုကပြာမေအိန္ဒြေတန်တို့ပါဝင်มาလဲဖြစ်ပါတယ်။အဲ့ဒီဇက်ကားမှာပါဝင်တရုပ်ဆောင်မဲ့သူအများစုကတော့စစ်ကောင်စီကလူမှုထိုးချွန်စုဒုတိယအဆင့်ချင်းမြင့်ခံထားရတဲ့သူတွေဖြစ်ပြီးဇက်ကားရိုက်ဖို့အတွက်လက်ရှိမှာတော့သူတို့ဟာဟိုင်းကြီးကျွန်းကိုရောက်ရှိနေကြပြီလို့လည်းသိရပါတယ်။စစ်ကောင်စီရဲ့စစ်တပ်ဟာတနိုင်ငံလုံးမှာလူသက်မရင်းကျင့်ပြီးနေအိမ်တွေကိုမိရှို့နေတာဖြစ်ပြီးတော့အဲ့ဒီစစ်တပ်အတွက်ပါဝင်တရုပ်ဆောင်ပေးမဲ့သူတွေဟာတမိုင်းတရခံတွေဖြစ်တယ်လို့ပြည်သူတွေကဝေဖန်နေကြပါတယ်ခင်ဗျာနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်တနင်္လာနေ့မှာနေ့စဉ်သတင်းနဲ့သတင်းဆောင်းပါးတွေပြင်သတင်းစုစည်းချက် podcast တွေကိုလည်းတင်ဆက်ပေးနေတာမို့ဝင်ရောက်ဖတ်ရှုနားဆင်အားပေးနိုင်ကြပါတယ်ခင်ဗျာ